တော့မတည့်တဲ့ဆိုဖြစ်တယ်ကိုမတည့်ဘူးလို့ဆိုတော့ဘူးဟောကိုယ်ကိုယ်ကိုယ်ဟုတ်တယ်အဲကြောင့်တန်းနေကြတိကိုနဲ့မတည့်ပြတဲ့လူရှိတယ်လို့သိရဩငါလူနေပါသေးလားလို့ပဲဟောပြရမယ်ပြင်ဆင်ရမယ်ပေါ့နော်ဟုတ်ပါဘူးအောင်းမရတာပေါ့ဗျာဟုတ်ကဲ့ပြင်ဆင်ကြပါဗျာအဲ့လိုလည်းဟုတ်ပါဗျာတရားအဆုံးမပြီးသေးဘူးငါလူသေးတယ်ဟုတ်ကဲ့ဒီလိုပါအဲ့လိုအဲ့လိုကောင်းပြီဟုတ်တယ်ပြုတ်လို့ဖရားဆိုလို့ရှိရင်သူဘူးသူနဲ့မရမဖြစ်ဘူးဗျာနော်ဟုတ်ပါဗျာဒါပြုတ်လို့ဖရားကိုထျောင်းပြန်သွားလိုက်တာတော့တက်တည်ပြเสียဖြစ်နေကျတော့သူ့ပဲဒီလိုပါနော်ကျတို့ဘုရားလက်ထက်ကတခြားဘုန်းကြီးတွေရောပါလို့ဆက်ရလဲတာမန်ငါလောက်တည်ရမို့လားဟုတ်ပါဘူးဗျာသူတို့ရဲ့လှုပ်ရှားချက်တွေကိုကျတို့အတည်တည်ရအဆင်ရှိဘူးလေဟုတ်ပါဘူးကျတို့ဘုရားတော့ကျတို့ရဲ့ဆရာဖြစ်နေတဲ့ခါကျတော့သူ့ရဲ့ပြောစကားတွေအများကြီးကိုကျတို့တွေရောတားထောင်ရတာဖြစ်သူ့ရဲ့အဖြစ်အပျက်တွေအများကြီးကျတို့သိကြရတာဖြစ်တဲ့ခါကျတော့သူ့တော့ကျတို့တည်ရပါအလုံးစုံတည်ရပါနော်ဟုတ်ပါဗျာအဲ့လိုဖြစ်တဲ့အတွက်လားဘုရားကြီးကိုပြန်ပြသွားပါတော့ဟုတ်ပါရဲ့ဆရာတကယ်ကြတော့သူဘယ်သူတည်းမှရံဖြစ်နေတာဆိုတာကိုမတွေ့ဘူးတင်ပါဟုတ်နော်တင်ပါဗျာဘောဒီဥတ္တတို့ပါလို့ဆိုတာတည်းရယ်သူရဲ့ရောက်ဖအရင်ပဲဗျာနော်ဟုတ်ပါတယ်ဗျာရောက်ဖအရင်ပဲအဲဒီဥတ္တကရံဖြစ်သွားလဲသူအပြင်ဒီဥတ္တနဲ့ရံဖြစ်နေပါဘူးနော်တင်ပါဗျာသူကသူပဲဖြစ်သွားတာပဲဖြစ်သွားတာနော်တင်ပါเออนะทุกข์ไปได้ขนาดตัวคว่ําได้ขนาดเดียวตะโกที่พุทธะเนี่ยตะเป้ไม่ถูกพุทธะเนี่ยเบยก็ไม่ถูกโหลสู้ได้อาจารย์หมู่ตาอารมณ์ดีไปจ้าโหลยานี่ก็บอกไล่ตาไปเลยจริงป่ะสรุปว่าพุทธะเนี่ยวาระก็พูดเลยทุกข์ฤทธิ์ဖြစ်တယ်ทุกข์ဖြစ်တယ်ဆိုတာတော့ทุกข์ဖြစ်တယ်ဆိုတာကိုယ်ခံစားချက်ဖြစ်နေတာဘယ်ဒုက္ခဖြစ်တယ်လို့ပြောတယ်လို့မှတ်ပါတယ်နော်ဟုတ်ပါဘူးဒုက္ခဖြစ်တယ်ဆိုတာတရားတရားမတည့်တာပြောတာဟုတ်ပါဘူးအဲတရားတရားမတည့်နေပါတော့အဲ့မတည့်တာကိုယ်တိုင်ကိုယ်ကဒုက္ခဖြစ်တာပဲပေါ့လားနော်ဖြစ်တာပဲအဲ့လိုပေါ့လားအဲ့တော့တကယ်လို့ဝိတ္တဖြစ်နေရင်ဝိတ္တလဲနေရင်ဒုက္ခဖြစ်တာပဲပေါ့နော်ဟုတ်ပါဘူးဒုက္ခဖြစ်တာဆိုတဲ့အခါကျတော့ไอ้ทุกข์หาลูตั้วตบกาวไอ้ก้องเลยเนี่ยลูหาโกเตแซ่ซ่าอะไรตัวนี้เนี่ยอาเซมไม่ปี่รู้รู้สุรุษเนี่ยก็รอดีตัวก็เพียงเบยงิ้งชามาโหละเนาะงิ้งชาแล้วหรอเนี่ยเออลูผิดแต่ด้วยอ้าวทุกข์ไม่ยอมหรอกเนาะจริงมั้ยไอ้ลูสรโหดิเลรายาตันนี่ลุลุโหดิเลหาบ่เนาะจริงมั้ยครับตันลุลุตาวิบัติผิดตาโหอย่าเนาะถูกป่ะครับเออวิเวกฉิโลดาผิดโลดากิเลสตาแลปอกตาอ๋อเนาะจริงป่ะเนี่ยเออกิเลสตาปอกตาปอกโลดาดอกถัดที่ดีกันแล้วถัดๆไปแล้วหลุดตาอ๋อเนาะเอามาครับแต่คาลุกไปตาเนี่ยไม่มีอยู่ยาเนาะจริงป่ะครับตัวถัดๆไปแล้วดาเสียน้อทีตัวก็เพียงแต่ทางเนี่ยหลุดไม่ရှိတော့หลุดเยอะอ๋อเนาะจริงป่ะครับเออเนี่ยญาณนี่ว่าจะสุขาลิสสึกาပြောတယ်သူရဲ့တရားရှင်အကြောင်းတွေဘောเนาะညီမအဲသူတို့တိလရှင်ရဲ့အဲမောရွာဆရာကြီးဘုသူတဲ့ဣတုဝတိလားဣတုဝတိဟောတော့ဣတုဝတိဆိုလို့လူတော့မတည့်ဘူးလို့ပြောကြတော့เนาะညီမသူတပည့်ရင်းနဲ့ဘောရညီမပြအခါသူတပည့်တွေကိုတွေ့ရိုက်တာတွေပုဒ်တာတွေဟောတာတွေဟောတာတွေငောက်တာတွေဟောက်တာတွေလည်းလုပ်တာဘောเนาะညီမပြโอ้ดากูได้กว่าดูอีแบบนี้เนี่ยเป๋หลูตัวอาณาชิกว่าหลุดตาเออดูนี่ก็แล้วဖြင့်ตูตะเป๋นี่นะดูเนี่ยอ่ะแล้วပြောออกมาป่ะเนาะจริงป่ะครับตะเกลุตาตู่มาไอ้ตัวမျိုးหลูจ้องเนี่ยกันเนี่ยเออเนี่ยจะแท้จะซ้าจะตอกจะเนี่ยไอ้ตัวမျိုးตาไม่ရှိแก่เยใช่มั้ยโอ้ตะเป๋สว่าแล้วดูရှိป่ะมะล่ะเนาะไม่ရှိมั้ยเนี่ยไม่ရှိတော့အဲလို့ဆိုတော့ဒါပါလဲလို့ပြောရဲသူ့ရဲ့အော်ရေဘောနော်အာနာဘောနော်တမ္မအဲဒီဩဇာအာနာနဲ့ပဲမွေးကြတာဗျာနော်တမ္မဗျာအဲဒီလိုပဲဘုန်းကြီးတွေပါလဲဒီတိုင်းပဲဗျာနော်တမ္မဗျာအဲသူတို့ပါတာဘာမှမရှိဘူးဆိုရင်တော့လည်းပဲ
ဘယ်သူကနေပြီးတော့တဲ့နေမှာတော့ခုကြီးတည်းကလည်းတဲ့စရာကိုမကောင်းဘူးဗျာနော်ဟုတ်ပါတယ်ဗျာအဲ့လိုဖြစ်တယ်ကအဲ့လိုမတဲ့ကြတဲ့လူတွေပါဖာလဲလို့မေးလို့ရှင်ဩသူတို့ဘုတ်တေကိုမသိဘူးလို့နော်ပြန်ပါဘုတ်တေကိုမသိဘူးဆိုတာကိုကံကိုကိုလုတာမှားတယ်လို့သိမှမမသိတာကြီးနော်ဟုတ်ပါတယ်ဗျာအဲ့တော့ကိုကံကိုကိုလုတာမှားတယ်လို့မသိတော့ကိုကံကိုကိုကနေပြီးတော့မလုပ်ရင်တော့ငါငါအာကြီးလို့ကိုကိုကိုလို့မှတ်ယူပါမဟုတ်လားဟုတ်မှတ်ယူရပါဗျာအဲကိုကနေပြီးတော့လူလုပ်တဲ့ဟာဆိုရင်တော့ကံနဲ့ကတုံ့ပြန်လိုက်ပြီတော့နော်ပြန်ပါဆဲပြလိုက်မလားဟုတ်လားငေါပြလိုက်မလားငေါပြလိုက်မလားအဲဒုံမောမျက်နှာညိုပြလိုက်မလားဟုတ်ပါဘူးဘယ်နဲ့တော့ငါနဲ့မျက်နှာကိုမချိုနိုင်တော့ဘူးဆိုတဲ့သဘောမျိုးပေါ့နော်ဟုတ်ပါဘူးကဲအဲ့လိုမျိုးလိုကာယဝစီမနောတမျိုးမျိုးနဲ့အဲ့ဒါတော့ပြက်ပြက်ပြီးပြလိုက်တယ်ဆိုရင်ဒါကံလုတာတော့ဟုတ်လားဟုတ်ပါဘူးဗျအဲ့ဒီကံလုသွားရင်ကံလုပြီးသွားနောက်သူကကံလုသူဖြစ်ပြီးကြံနေတာသူမျက်နှာအမြဲပြက်နေတာပဲဗျာနော်တကယ်ပါသူ့ရဲ့ပြောဟန်ဆိုတာလည်းအမြဲပြက်နေအမြဲပြက်နေတာပဲနော်ဟုတ်တယ်ဗျာသူ့ရဲ့ပြုဟန်မူဟန်နေရာလည်းပဲအမြဲပြက်နေတာပဲဗျာနော်ဟုတ်တယ်ဗျာဟောအဲ့လိုပြောပွင့်စေတော့တကယ်လို့သာအာယုတစ်ခုနဲ့အဲ့လိုပြက်လောက်တဲ့အာယုတစ်ခုနဲ့တွေ့ပြီဆိုရင်ပြက်ပုံပြက်ချင်တဲ့စိတ်တွေကသာထလာနော်ထလာတယ်ဗျာထလာအော်တိုမက်တစ်ပဲအဲ့ကံပဲစီကိုရောက်သွားတာပဲနော်ဟုတ်တယ်ဗျာကံပဲစီကိုရောက်သွားပြီလို့ဆိုရင်တော့တခါထပ်ပြီးတော့အဲ့ဒီကံကနေပြီးတော့ပြီးသွားပြီဆိုရင်လည်းဝိရကလည်းဖြစ်နေကြရောမဟုတ်လားတင်ပါဗျာအဲ့တော့လူတွေကမသိဘူးညတော့မသိရအောင်ဒါကသူကသူ့တလေးနဲ့လူနေတာသူ့အလေးထားတိုင်းသူလုပ်တာကိုယ်လည်းကိုယ်တလေးနဲ့ကိုနေတာကိုယ်အလေးထားတိုင်းကိုလုပ်တာလို့လည်းဝတ်မှတ်နေကြတာမဟုတ်လားဟုတ်ပါပြောကြပါတယ်ခင်ဟုတ်တယ်လူတွေပြောမယ်ဆိုရင်တော့သူ့အလေးထားမလို့သူလုပ်တာပါလို့ဆိုတာမျိုးလို့လို့လောက်ပဲပြကြတော့လားဗျာကံကကံမသိတော့ဘူးเนาะဟုတ်ပါဗျာအဲ့တော့ကိုကတံကိုသိချမှတ်ထားပဲတင်ပါဗျာအကံဆိုတာဟာတစ်ဖက်တူပုံမှာလွန်ယူတာဟာပေါ့တင်ပါလွန်ယူတယ်ဆိုတာဘာလို့မေးတစ်ဖက်တူကတော့လည်းသူလွတ်လပ်နေမှာမဟုတ်လားတင်ပါလားအဲ့လွတ်လပ်နေတဲ့ဟာကိုပျက်စီးသွားစေတဲ့အရာကိုလွန်ယူတယ်လို့ခေါ်တာဗျာတင်ပါတယ်ဟုတ်တော့လားတော့တင်ပါဗျာအဲ့လိုဆိုရင်ဟိုတစ်ဖက်သူကသူ့ရဲ့လွတ်လပ်တယ်လို့ဆိုတော့အနေထားမျိုးကိုအဖြစ်ရှိခံရအလွန်ယူခံရတော့ခံနိုင်မှာပါလားဗျာခံနိုင်ပါလို့ဗျာမခံနိုင်ကိုယ်နဲ့ရတော့တဲတော့တဲတော့အမေအရင်ဖြစ်လည်းမတဲဘူးအဖေအရင်ဖြစ်လည်းမတဲဘူးဟုတ်ပါဘူးဟုတ်ပါနော်ဟုတ်ပါအဲယောက်ျားအရင်ဖြစ်လည်းမတဲဘူးဝိမာအရင်ဖြစ်လည်းမတဲဘူးဗျာနော်တင်ပါဗျာမတဲပြီမယ်လို့နည်းနည်းပေးတည်ပြီးတော့တချို့တော့လည်းနေရတဲ့အတွက်တော့အဲတင်းတဲလေးတော့ဒါပြီးခံပြီးနေရတဲ့အခြေအနေဟုတ်တယ်ပြီးခံတယ်လို့ခေါ်တာတကယ်တော့ပြီးခံတယ်မဟုတ်ပါဘူးတကယ်တော့ပေးတယ်နေတာပါတော့ဟုတ်ပါတယ်တကယ်တကယ်ချက်ပြီးနေတာပေးနေတာပါလားပြီးခံနေတယ်ဆိုတာကတော့ဒါခန္တီပရမန်တဘောလို့ပြောတယ်နော်ညီမတကယ်ပြီးခံနေဆိုတာကိုယ်ခွင်လွတ်တယ်ခွင်လွတ်တယ်ဆိုတာသူ့ကိုသိပြီးတော့ခွင်လွတ်တယ်ပါဗျာနော်ညီမဥပမာတစ်ခုပဲအဲခလေးမို့လို့တခါလဲစားစရာတွေကိုလည်းပဲအဲသူ့အတွက်မဟုတ်တဲ့ဟာတွေလည်းယူစားလိုက်တာမျိုးဆိုလို့ရှိရင်ခလေးမို့လို့မတိပဲဒီကောင်မတိတာကြီးပဲဆိုပြီးတော့ခွင်းလို့ရတာလေအဲ့လိုမျိုးကိုတိခံရတာခေါ်တာပေါ့နော်အဲ့လိုနဲ့ဟဲ့နေစားမှာမဟုတ်ပဲနေစားမလားဆိုပြီးကလာနောက်ပြလိုက်တာလို့ရိုက်ပြလိုက်တာလို့ဆိုတော့တိမခံတာပေါ့နော်အဲ့လိုပေါ့ဆိုလိုတာတော့တိခံဆိုတာကမနာခေါ်လို့မခံနိုင်ပြီမလို့လည်းပဲပြီးပြီးတော့ခံနေတဲ့ဟာမျိုးဒီခံနေလို့ပြောတာမဟုတ်ဘူးညီမသူ့ရဲ့လောကကြီးရဲ့အကြောင်းကိုမှားရွံ့တာကိုသိပြီးကလားဟောသူမှားတာကိုကိုကနေပြီးတော့တိုက်ခိုက်လိုက်လို့ရှိရင်သူနဲ့ကိုတောင်ပိုးတောင်ဖြစ်သွားတော့မယ်ဆိုပြီးတော့ပေါ့ဗျာနော်ညီမတကယ်တော့အဲ့ဒါအဲ့လိုမဟုတ်ဘူးဘာညာနဲ့ရှင်းလင်းပြောဖို့ရန်တော့ပဲလောက်တာဟုတ်တာဒီခံတယ်လို့ပြောတာဗျာနော်ပြန်ပါဗျာဒီခံတယ်ဆိုတာဒီတိုင်းလေးတိုင်းကငုံခံနေရတာလို့ပေါ့မှတ်နေနော်ပြန်ပါဟုတ်ခံနေတာမဟုတ်ဘူးဒါပြန်ပါဗျာအဲလိုမျိုးလို့ဆိုတဲ့ခါကျတော့ဩဒါတကယ်လူတွေမှာများသောအားဖြင့်တော့ဘသူဘက်ကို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 အတည်ဦးဗျာနော်သိကြပါဗျာဘိုးမတိတာတော့လေအဲလိုလေသိတယ်လို့ထင်နေတဲ့သူကို
不对，我路标那个嘛，我对的路口没填的路哎。嗯，好呢。好了，是那都我的来你的哈路，不都那个的。那对呀，我的来你的哈路标来说啦，是吧？我把叔叔娃娃的马路拉的。屁的屁屁水，哦，那我来你啦，我来你啦，你那表了表了我呢？表完了。白露来啊，露来你来了没好过？好吧。但以前的话，俺们刚开露毛露，我们以前的话，俺们刚开露毛，好不呢？那裤俺们刚看。那裤我刚看的啊，露露地来呀了，办哪来毛呢？好吧呢。哎，办哪毛？这个你不要怕啊，哦。哦，我过地过地嘛，地也地嘛不是怕呀，喏。怕哪里呀？我估计估计嘛，反正第六线个咯，别都看票个咯，表面了，别路面不嘛，路了不，我们去买些物件咯。你那边？哎，路线的我啦，哎，路线的对的，但你那边对，哎，路咱们去买些物件，第六个咯，咱们这边看不起富的哎，路面。你那边？你抢马步咯？你抢哪步？你抢马步他，哎，路某的无锡那边路啊。多的路哎，大多离他那了，咋着？对嘛？俺的路往那过八里他，俺的路往那路过路马牌那了，没别的好了呀。别的好了呗。哎，俺路在那，路好，路慢那路路那了，虽然八里还有，慢那路路大，虽然看见了，但大马拉没啥拉我呢。没啥拉。哦，没啥有我呢。对嘛？哎，路你也没啥第一遍呢。对嘛？哎，你没啥地哦，没啥地铁哦，漂亮哎，别的，没啥地，没啥面，没啥对，哎，我给他没啥地铁就看过了啊。对嘛？哎呀，好点的给咯，哎，路过过过，哎，路没啥地铁，偏半过来没地铁呀，喏。那地铁哦？没，过过完在那八点半喏，过六七点过六八点呢，这都偏点过了啊。对嘛？我坐 A 位嘛喏，听他们把嘞。啊！你啊，一打一个都都了解哪嘞？好不啦？嗯，对嘛。哎，把老大来了呗，本地啊，一到。对嘛？好多啦，喏。本地啊，你啊，一打一出来呢，就不如人家那边啊，你啊，一打一嘞，你啊，现在人家那家麻木嘞。对嘛？好多啦，喏。对嘛？把老钱拿来算了，都老钱啦，都老大慢的老钱的啦。对嘛？好多啦。对嘛？这一路出来看家喽。没路还蛮堵嘛，好吧，不堵嘛，也没么家伙，这路线也是喏。好吧，这该好路啊，路线嘛，好不喏。对嘛。也嘛呗喏。对嘛。路啊，路呢，路啊咯，哦，哪里路路来点转转堵嘛，都谁家家别过多些的啦，好不喏。对嘛。没路没了，别多些的啦，就多些的啦。几样嘛？外毛啦的啊！几样嘛？九段的水嘞，没落了六外毛啦。好吧。啊，落了的卡嘞，过外边段的水嘞，没落了六外毛啦。好吧。这该这样的哦，不是过江路没落没落出来了，还是路高嘛了我呢？高嘛的。哎，但是就我表来，像亏拉的多了呢。对嘛？哦，你都在那头上嘞，亏拉了呗。对嘛？咦，昨晚了啥子呀嘞？讲你啊，对的，对的，看见了哦。老的看来讲你啊，对对嘛，那么丢丢的，丢来拉你啊，没我看到。对嘛，对。这块表啊来啦，哎，亏我喽。我的表，我来不奶奶喽，谁来不奶奶我呢？对嘛。出来不住我嘛，过去你啊，路来不好么啦？好吧，对。哎，你说我熬来么？你那夜来么？你那个下冷水了吧？喂，开水了都没流进屋，浇水了都没流进屋，好多了。对嘛？哎，这个了，我把别人的这苦皮的水拿那个吵架了不？喏。对嘛？哎，你没有弄好那些，都留了木了，打的一片的吧？那不喏。对嘛？哎，都收了吧？喏。嗯。哎，你说了呗？但是慢慢来吧，都追过追过那样吧，是不是？这看嘞，就都把家里嘞到南面，哎，到南面是不是先叫来追呢呗？好不咯？对嘛？看这里我追呢，喏啦。嗯。哎，你说高嘛，高不啦？喏。对嘛？
အဲလိုလည်းမကောင်းဘူးတကယ်ကြတော့လည်းဘာလို့ဆိုတော့သူကကိုယ့်ရဲ့ပြုစုရမယ်လို့လည်းမဟုတ်ဘူးလေ။ရှင်းပါဗျာ။ကိုယ်လူကလူချင်းလူပေါ်မှာသာပြီးရတာမဟုတ်လား။ဟုတ်ပါရဲ့။အဲတော့ကြောင်လည်းပဲလုံနေတဲ့အဲရိုက်ဖို့လည်းမနေနဲ့ဟုတ်တော့လားနော်။ရှင်းပါအမလာကြီးရှင်ဦးဆွေမလာကြီးရှင်နဲ့တရားမလာအောင်လေတော့လုံးပေါ့နော်မြန်မာဒါပဲရှိတာပဲမဟုတ်လားအဲတော့လူဒီခုနတော့အကောင့်ပလောင်နေဆိုတော့ကိုယ်တက်တာအောင်လေတော့ပဲကြည့်ပြီးတော့ပါဟုတ်တယ်မလားနော်မြန်မာလူလူချင်းကတော့ဟုတ်ဘူးရနော်မြန်မာခင်လူလူချင်းကတော့ကိုယ်တက်တာအောင်ကလေးနဲ့ကိုယ်မပြီးဘူးရနော်မြန်မာခင်အဲအဲ့လိုပဲသူ့လိုပဲလွတ်လပ်အောင်ဒါပြတ်တာပြီးတော့ကိုယ်ကနေပြီးတော့ဆက်ဆံတာပြီးတော့ဒါဝတ်ကိုဖြတ်ပြမှာမဟုတ်လားဖြတ်မှာပေါ့လေအဲဝတ်ကိုမဖြတ်နိုင်ရင်အဲဝတ်ကလဲနေပြီဆိုရင်တော့ကိုကနေတော့ကံနေတွေ့လုပ်ပြီးတဲ့တော့ကျတော့ကံလုံးသူဖြစ်တဲ့ဝိဘက်ကလည်းဖြစ်နေဒီဝိဘက်ဖြစ်နေတဲ့ခါကျမျက်စိကလည်းဝိဘက်ဝိဘက်ရှိတာလည်းဝိဘက်နာဖြစ်နေပေါ့လားရှင်ပါအဲဒီဝိဘက်မျက်စိဝိဘက်နာတဲ့အာယုတွေကိုလှမ်းပြီးပြန်လိုက်ပြန်ပြီးကြားလိုက်ပြန်ပြီးဆိုရင်တစ်ခါထပ်ပြီးတော့ထားပြန်ကံလုတ်ချင်တာဟုတ်လားနော်ဟုတ်ပါပြီအဲ့ဒါနဲ့ပဲဆိုတော့တခါတည်းကတန်တရားကြီးကလဲညာပေါ့လားလဲတော့တာပေါ့မြတ်စွာဘုရားဖိတုတန်တရားကိုကံတန်တရားနဲ့ပဲဆိုတော့လဲနေတာဗျာနော်ရှင်းပါဗျာဖိတုကတော့ဟိတုကံတန်တရားဆိုတော့ဟိတုပြမနာကြီးရတည်ပြီးတော့သူ့ရဲ့ကိုယ်ရဲ့အတ္တမတစ်ခုထုတ်ပြီးတော့သတ္တဝါခုနဲ့ထုတ်လိုက်တယ်နော်ရှင်းပါသတ္တဝါဖြစ်နေဖန်ဆင်းလိုက်တယ်ပေါ့ဗျာရှင်းပါဗျာအဲ့ဒီသတ္တဝါကကောင်းတာကိုလှုပ်ခြင်းလဲလှုပ်မယ်မကောင်းတာလှုပ်ခြင်းလဲလှုပ်မယ်သူကကောင်းတာဝါဒနာပိုင်းကောင်းတာလှုပ်မယ်မကောင်းတာဝါဒနာပိုင်းမကောင်းတာလှုပ်မယ်မကောင်းတာလှုပ်ရင်သူကြကြပါလိမ့်မယ်ရှင်းပါနောက်တစ်ခါတည်ပြီးမွေးလို့ရှင်ဒီအဆင့်နဲ့နေတဲ့အဆင့်နဲ့ဖြစ်သွားလိမ့်မယ်ကောင်းတဲ့ဟာကိုလှုပ်လို့ရှိရင်အဲဒီအပ်ပြီးပြီးသွားလို့ရှိရအခုအဆင့်ထက်ညံ့လာလိမ့်မယ်ဒါပြောဆိုဖိတူကပြောတဲ့တန်တရားလေမြန်ပါဓာကြီးကလူတိုင်းသိညာကျိုးလို့ဘုရားဘာသာလည်းသိတယ်ဟုတ်ပါတော့အဲ့လိုကြီးသိကြတာအဲ့လိုဘုရားဘာသာကတော့ဘုရားကတော့အဲ့ဒါကိုသူလက်လက်ခံတာလည်းမဟုတ်ဘူးဒါပြောလို့လည်းသူအဲ့လိုပဲသိနေရတာပဲပေါ့နော်မြန်ပါအဲနောက်ဆုံးဖိတူတရားရတဲ့ခါကျတော့အဲ့ဓာနေလုံမင်းကလားကံတန်တရားကိုသိသွားတာဗျာရှင်ပါဗျာကံလေဘုံပေါ့ဗျာတော့ရှင်ပါဗျာအဲကံလေဘုံသိသွားတယ်ဆိုကံလုတ်ပြီးနောက်ကံတတ္တိယအဲလူကြီးမှာကိစ္စငယ်ရာနေပြီးတော့လူကြီးမှာရုပ်တို့နာမ်တို့ဆိုရယ်လဲရှိတာမဟုတ်လားရှိပါရဲ့ခုနအတွေးခေါ်တွေလို့အဖြစ်ပြက်တွေလို့ဆိုရယ်ရှိတာမဟုတ်လားရှိပါရဲ့ဗျာအဲ့ဒါတွေကရုပ်တွေနဲ့နာမ်တွေပဲမဟုတ်လားဟုတ်ပါဘူးအဲရုပ်တွေနဲ့နာမ်တွေဆိုတဲ့ခါကျတော့အဲ့ဒါတွေကိုတွတ်တယ်ပြောရင်ခါလေပြီးလာတဲ့အခါကျတော့ဒါတွေကနေတော့ဝိဘက်ဆိုပြီးတော့လေအောင်သူတိသွားတော့တာနော်ရှင်ပါဗျာဝိဘက်ကိုသူတိသွားတဲ့အခါကျတော့ဒီဝိဘက်ပြောင်းနေရနေပြီးတော့သံသရာဆိုတာမပတ်နိုင်ဘူးကိုကဝိဘက်လည်းအတိအလည်းပေါက်သွားရောဩဒီဝိဘက်ဖြစ်လို့ကာကံလှုပ်ထားသူဖြစ်နေတော့ဝိဘက်ကဖြစ်တယ်အိုးအဲ့ဒီဝိဘက်ဖြစ်တယ်လှုပ်ထားသူဖြစ်ပါလှုပ်ထားလှုပ်ရှားတွေ့လှုပ်ရှင်တာမဟုတ်လားဟုတ်ပါဗျာအဲလှုပ်ချင်တာရေလို့ဖြစ်ပြီးဆိုမှတော့ဟောခါလေလှုပ်เสียအောင်လှုပ်တော့တာမဟုတ်လားလှုပ်တာပေါ့ဗျာကံပြန်အဲကံကြီးကံဖြစ်လိုက်ဝိဘက်ဖြစ်လိုက်ကိလေသာပေါက်လိုက်ဟောတိုင်းကလဲနေမှာလားလဲနေပါအဲ့လေတာကြီးတော့ပြတော့မျက်စိနဲ့မြင်ရတာမဟုတ်ဘူးရှင်ပါတိတိကျကျတဲ့ခါလေညွန်ပြလို့ရတာမဟုတ်ဘူးเนาะရှင်ပါအဲတိတိကျကျညွန်ပြလို့ရတာမဟုတ်ပဲတွေးခေါ်ပြီးကြည့်လိုက်ပြီးဆိုတော့ဟောဒီတိုင်းဖြစ်နေတယ်ဆိုတော့သိကြတာမဟုတ်လားသိကြပါဗျာအဲ့တော့အဲ့ဒီဟာကိုရုပ်တို့ဖျားတော့သိသွားပြီးနောက်သူ့တပည့်တွေကိုလည်းပဲသူ့ပိသတ်ကိုလည်းသိအောင်ပြောခဲ့တယ်မြန်မာသိအောင်ပြောခဲ့လို့သူ့ဟာကိုသူ့ပိသတ်ပြောချက်ဟိုသူသိအောင်ပြောတာကိုသိသွားပြီဆိုရင်ဟောသူ့ပိသတ်ဖြစ်သွားရောညာမြန်မာဗျာအဲ့တကယ်လို့သူ့တရားနာနေရပြီမလို့လည်းပဲသူ့ရှိခိုးနေရပြီမလို့လည်းပဲသူ့เจ้าတွေကိုလည်းဝင်ထွက်သွားလာပြီနေရပြီမလို့လည်းပဲသူရဲ့ပြောချက်ကိုနားမလည်ဘူးထွာတော့ပြန်ပါအဲမင်းတို့အဲကံတရားလည်းပဲမင်းတို့လုပ်တာမဟုတ်ဘူးဗျကိလေသာတွေကနေပြီးတော့တခါတည်းထပြီးသလားကံကိုဖြစ်စေလိုက်တာဟုတ်တော့လားနော်ပြန်ပါဗျာတကယ်လို့သာကိလေသာမပေါက်ရင်ကံဆိုတာမမြောက်ဘူးဗျဟုတ်တော့လားနော်ပြန်ပါ
အဲစိတ်မပါရင်စိတ်မပါပဲနဲ့ဆဲလိုက်တယ်ဆိုတော့ဗာအဲ့ဆဲတာကမမြောက်ဘူးဟုတ်နော်ပြန်ပါအဲစိတ်မပါပဲနဲ့လိန်လိုက်တယ်ဆိုလဲအဲ့လိန်တာလည်းကမမြောက်ဘူးဟုတ်နော်ပြန်ပါစိတ်မပါပဲနဲ့ရိုက်လိုက်တယ်ဆိုလဲအဲ့ရိုက်တာလည်းကမမြောက်ဘူးဟုတ်နော်ပြန်ပါအဲကံမြောက်တယ်လို့ဆိုတာကဒေါသတို့လောဘတို့ဆိုတဲ့ဟာတွေကဒါထလာပြီဆိုရင်ထလာတော့သိကိုမသိဘူးနော်ပြန်ပါအဲ့ဒီထားတဲ့လူကကိုဖြစ်သွားတာမှန်ပါဗျာကိုဖြစ်သွားပြီဆိုရင်ဒီတိုင်းနဲ့หนีလို့မရတော့ဘူးအဲ့ထားတာဟာဒီဥဖို့ဝေယံတို့ကဟောဒေါသဖြစ်နေဆိုဒုက္ခရှာတာအဲ့ဟုတ်တော့လားเนาะမှန်ပါဒါရှာတာအဲ့တဏ္ဍရှာတာအဲ့ခုံချောက်ဖြစ်ကုန်တော့တာမဟုတ်လားဖြစ်ပါလေခင်ဗျာအေးအဲ့လိုဆိုတော့ကြာတော့ခုနကိလေသာနဲ့ပြီးတော့ကံကိုဖြစ်စေတာဗျာเนาะမှန်ပါဗျာမှန်ပါဗျာကံကပြောဆိုတော့လူကနေလောက်ရတာဖြစ်ပေမဲ့လို့လည်းပဲလူကတော့တကယ်ဒီဟိုဒီမှာကရဏလို့ဆိုတဲ့ဟောဒုက္ခပစ္စည်းပဲဗျာเนาะပြန်ပါဗျာဒုက္ခပစ္စည်းပဲတကယ်တော့ဒီလူထဲမှာဟောဒီဆက်ကြီးကလဲနေတာတန်တရားဆက်ကြီးอ่ะเนาะပြန်ပါဗျာတန်တရားဆက်ကြီးကလဲနေတဲ့ခါကျတော့ငြိမ့်နေလို့မရအောင်တော့ပြန်ပါအဲ့ဒီစိတ်တွေပေါက်လိုက်အဲ့ဒီလုံတွေလုံလိုက်အဲ့ဒီလုံသူဖြစ်သွားလိုက်ဟုတ်တော့ဗျာเนาะအဲ့လုံသူဖြစ်သွားတယ်ခါကျနောက်ထပ်လုံဆရာအာယုန်နဲ့တွေ့တဲ့ခါကျတော့ဟောတခါလေလုတ်ခြင်းနဲ့စိတ်လေးတခါထလိုက်ဟုတ်တော့လားနော်သူရက်နေတယ်လို့ကိုမရှိဘူးနော်မှန်ပါဗျာရက်ပါဘူးကဲ။ဩလူကတော့မွေးရနေပြီးတော့သေထရတော့အဲ့လိုကြီးဖြစ်နေရတာနော်မှန်ပါပါအဲ့တော့အဲ့လိုကြီးမရက်နေတာတော့ဖြင့်လူမဟာမကြောက်ဘူးမှန်ပါဗျာဘယ်လိုဟာမကြောက်တယ်လို့ဆိုရင်တော့အဲ့ဒီပေါက်တဲ့ကံကမကောင်းနေဘူးလို့ဆိုလို့ရှိရင်ဟုတ်နော်မှန်ပါဩကိုရတာတခါလေအဲဒါမကောင်းဟောလုံးလုံးနေတာမကောင်းမှကိုကမသိဘူးပြန်ပါဗျာဘေးကမြင်ရတဲ့လူတွေကတော့အာသူအကြီးကမဟာမဟုတ်နဲ့ဆိုတယ်လို့ဖြစ်ကြမှာလားဖြစ်ပါဗျာဟောအဲ့လိုဖြစ်တဲ့အခါကျတော့ဘေးကလူတွေကသူမတည့်ကျင်တော့ဘူးပြန်ပါမတည့်ကျင်တော့လို့မလို့ဘေးကအပြစ်မြင်မလားလို့မေးရင်အပြစ်တော့မြင်တာပေါ့ဗျာပြန်ပါအပြစ်မြင်တာတကယ်အပြစ်တင်မလားတင်အပြစ်တင်တယ်ဆိုရှိတော့လားဗျာရှိပါရဲ့အပြစ်မြင်တယ်လို့ဆိုတော့ဒိဋ္ဌိပဲရှိသေးတယ်တော့မြင်ပါအပြစ်တင်တယ်လို့ဆိုတာကြာတော့စကားတွေတော့လက်တွေပါလာမှာမဟုတ်လားပါပါတယ်ခင်ဗျအဲ့တော့အပြစ်တင်တယ်အပြစ်တင်တယ်ဆိုတာသူ့အပြစ်ကိုသူ့ပေါ်ပြန်တင်လိုက်တာမြင်ပါအဲ့တော့အပြစ်တင်တယ်လို့ပြောရမှာနော်ဟုတ်နော်မြင်ပါဟိုမှာတော့သူလိန်တာခံရတယ်ဆိုရှင်မင်းလူလိန်ပဲလို့ဆိုမျိုးတော့သူ့ပေါ်ပြန်တင်လိုက်တာမဟုတ်လားမြင်ပါခင်ဗျလူလိမ့်မယ်လို့ပြောလိုက်တာကွာတကယ်တော့အဲ့လိုအပြစ်တင်ခံရတယ်လို့ဆိုကြတယ်အဲ့ဒီအပြစ်တင်ခံရတယ်ကွာသူ့ဘုသူအဲ့လိုအပြစ်ရှိမှမသိဘူးသူလိမ့်တာလည်းအပြစ်ရှိမှမသိဘူးလေညီမမသိတော့သူခံနိုင်ပါ့မလားဗျာခံနိုင်မှာဟုတ်ကဲ့ငါလူလိမ့်လို့ပြောရသလားကွာဆိုတော့ပြောလိုက်လည်းဒီနဲ့ထိုးအောင်မဟုတ်လားထိုးမှာပေါ့ဗျာဒါဆိုရင်တော့မသိဘူးခါဖြစ်ပြီလားဖြစ်ဖြစ်ဟမ်အဲ့လိုဆိုတော့လူလောကထဲမှာနေရထိုင်ရသွားလာတာไอ้ไข่กูมีโหลပြောတော့มาวะเนาะมันเลอะเลอะတော့ပေါ့ဗျာဒီအဲ့ဒါကိုကဒုက္ခအဲ့ဒါမကောင်းတာပြန်ပါလူကောင်းမှုဖြစ်တာလို့ပြောကြတော့เนาะပြန်ပါဗျာအော်တတ်နိုင်လည်းမရဘူးနဲ့မှာပฏิပခံဖြစ်ကြပါစေနဲ့เนาะပြန်ပါဗျာအဲသူများကိုယ်ကိုအပြစ်တင်လဲတင်းစီပြန်ပါတင်းနေတင်းစီဆိုတော့ငြိခံနေဘူးတော့လည်းမဟုတ်ဘူးအဲအဲ့ဒီအပြစ်ကဘာလို့အဲတက္ကပါရောဆိုလို့ရှိရင်နာရုပ်ပြမသိပါလားပေါ့ဟုတ်တယ်လားနော်ပြန်ပါဗျာမေးတင်လိုက်တဲ့အပြစ်ကဖြစ်နာရုပ်မသိပါလားပြန်ပါဗျာနာရုပ်သိတဲ့အစင်ရောက်အောင်နာရုပ်ကိုတင်ကြည့်ပါအဲ့ဒီအပြစ်ကိုလေပြန်ပါဗျာတင်ကြည့်တော့အဲ့ဒီအပြစ်ကတကယ်အပြစ်မဟုတ်ဘူးဆိုတော့ဗျာပြန်ပါပြန်ပါဒီမို့တော့အဲ့ဒါနာရုပ်အပြစ်မဟုတ်ပါဘူးဟာဒါဒီလိုပါဒီလိုပါလို့တော့ question ပါမဟုတ်လားဗျာရှင်းရမှာပေါ့ဗျာကိုကတော့မဟုတ်တာမဟုတ်မှားတော့သိတာပေါ့နော်ပြန်ပါเออဟုတ်တာလားမဟုတ်မှမသိရှိရမလားဗျာเนาะမှန်ပါဟုတ်တာဆိုတော့ရှင်းလို့ရတာပေါ့เนาะရတာပေါ့ဗျာကျုပ်ရှင်ဒီအဲ့ဒီဟာတော့ကျုပ်ရှင်လူတော်မဟုတ်ပါဘူးရှင်းပါတကယ်ကိုလူလျှော်တဲ့ပါကျုပ်လို့လည်းပါပါတယ်လို့ပြောကြတော့ဗျာရှင်းပါဗျာဘုလို့ဆိုတော့ကျုပ်တို့သာဖတာလည်းနည်းတယ်ဗျာရှင်းပါကျုပ်တို့အသက်25နှစ်အထိပဲသာဖတ်ခဲ့ရဘူးတယ်လို့ပြောကြတော့เนาะရှင်းပါဗျာ25နှစ်ကျတော့တော့ထွက်ပြီကျမတော့တယ်ဆိုကြရအောင်လို့တော့ဥပမာယူသွားလို့မရဘူး။မ
ဘလို့ဆိုဒီစာအုပ်တွေကကိုယ်ဝယ်ထားတဲ့ဟာတွေဟုတ်လားဟုတ်လားပြင်ပါကိုယ်ဝယ်ထားတဲ့ဟာတွေကကိုယ်ပိုက်ဆံနဲ့ဝယ်ထားပြီဆိုတော့ဘုန်းကြီးကလက်ဆံမကြိုက်ရအောင်ဟုတ်လားပြင်ပါပိုက်ဆံဝင်နဲ့ဝယ်ထားပြီဆိုရင်အဲ့ဒီစီးတော့ရင်တော့အဲ့ဒါနေတက်ကြီးပဲဟုတ်အဲ့နေတက်ကြီးဆုံးပြီးတော့ကိုဆုံးပြီးမှအပြုတ်ကိုဖြည့်လို့ရလားပြင်ပါအဲ့ဒါကိုမဆုံးမဲတဲ့ဆိုရင်အပြည့်ဖြည့်လို့တော့မရဘူးဘာပါစီရပါတဲ့နော်ဟောနော်အဲ့ပါစီရပါဖြည်လို့မရဘူးပါစီရပါဖြည်လို့မရပဲပါစီရပါကြည်တန်းလားနဲ့ခွန်လုံးနေဖြစ်တော့လဲသူကခွန်ကြီးကအပြစ်တန်းကြီးနဲ့လုံးနေဖြစ်တော့သံဃာကိုဖြက်စီးတာလို့ဒီလိုရောက်တာပဲမဟုတ်လားပြန်ပါဗျာကဲအဲ့လိုဖြစ်တာအရာတော့ပြန်ပါအဲ့တော့ဘလို့အာစောက်ဆိုလည်းပဲယူတော့စောက်တွေအများကြီးတာအဲ့စောက်တွေလည်းတအုပ်ကခါရစ်ကနေပဲယူပါလို့မရဘူးဟုတ်နော်အင်းမဆေးဆိုတော့အဲ့တည်းပဲဗျာအိမ်ပါကိုအမေနဲ့ကိုအမေအမေပေါ့နော်အဖွားအတွက်အမေရဲ့နေမကောင်းအဖွားတော့ဦးတယ်အဲ့တော့ဦးတဲ့လူနဲ့နေမကောင်းတဲ့လူအတွက်အဲတခုဖြစ်လို့ရှိရင်အတင့်ရအောင်တဲ့အိမ်မှာဆေးတွေဝယ်ထားတယ်ကြောဝယ်ပေးထားတယ်လေးထိုက်တယ်အင်းမဟုတ်ဗျာတော့ထက်တော့ပဲဆိုတော့ဆေးရအဲ့ဆေးတွေကတပြားမှကြောက်ယူပါလို့မရဘူးအင်းမဟုတ်လို့ဆိုတော့ဒါနေတဲ့ခိပစ္စည်းတွေဟုတ်တော့ပေါ့ဗျာကိုဝယ်ထားတာရောနော်မှန်ပါဟောဒါနဲ့မလို့အမဝယ်ပေးထားတဲ့ဒါဘာလို့ဖေးဘုတ်လေးရဘာလို့မမီတော့ဖေးဘုတ်ရတော့ပြေးပြေးဘုတ်အခုဝင်လေခိုးဝင်လေးလည်းမဟုတ်ဘူးဗျာသူကဘာလို့မဖြစ်သေးသေးတော်ပြောပါနော်မှန်ပါအဲဒါလေးလည်းခုံးတယ်ဗျာတခါလဲအဖျားရင်လည်းတောက်လိုက်အဲနှခေါင်းပိတ်လည်းတောက်လိုက်ရှူလိုက်ပေါ့ဗျာအဲ့လိုပဲလုံးလိုက်တာဆိုတော့အဲ့တော့ဝင်လို့ဖြစ်ရဲ့အဲ့ဒီလူလေးတခုလေးနဲ့ပြောက်တော့ပါပဲလို့ပြောပါပေါ့နော်ဘုလိုဖြစ်ဒီလိုဖြစ်တယ်အဲဆိုလိုတာကတော့ဖြစ်ရဲ့အဲကျုပ်တို့ဆိုလို့ရှိရဲ့အဲအဲ့လိုမျိုးလိုကိုကနေတော့ဘာမှအစာလည်းမဖတ်ရဟုတ်တော့လားနော်တကယ်သာဆွေးတော့ပါအစုပ်ပြတ်ကလေးတစ်ညက်ခဲလေးနှလုံးသုံးလုံးလောက်ထုတ်ပြီးတော့ဒါတပိတ်တင်အောင်တို့ခုံးမလောင်းလိုက်လို့ရှိရဲ့ဒါနဲ့လေဖားတာကိုမောပဲဟုတ်လားလေဝါလောက်ပဲကြည့်တာလေးပေါ့နော်ပြန်ပါအဲအဲ့လောက်ပဲရှိတာကြီးရနော်ပြန်ပါဗျာဘာမှဘုရားတာမရှိဘူးတော်တယ်ပါသူဘာဘုရားတာရမှာလဲနော်ပြန်ပါကိုကကိုနေနေကို့မှာအပွားများစရာတွေသာမရှိခဲ့လို့ရှိဖြစ်တကယ်ကိုငါအာကြီးဖြစ်သွားမှာဗျာနော်ဟုတ်ပါဘူးဟိုးဟိုးကိုကတခါလည်းငါကတင်ကြထားတဲ့ဟာတွေကနေပြီးတော့ပြန်ရတာမပွားပြားပဲနဲ့ပြစ်ထားတာတွေရှိတာ ਉਹ ရတော့တင်ပါရဲ့ကဲပါအဲ့ဒါတွေပဲယူပြီးပွားပြားကြည့်ရမှာပါပဲဆိုတော့ကိုကအဲ့ဒါတွေကိုစိတ်ထဲကနေပြန်ပြီးတော့အဲ့ဒါတွေကိုယူပြီးတော့ပြန်ပွားပြားရတာပေါ့နော်တင်ပါဗျာအဲ့ဒါအတင်းလို့ရုပ်တို့နည်းနည်းတော်တာလို့ပြောရတော့နိုးဝင်တော့ကျုပ်တို့လည်းခါအာကြီးကိုဖြစ်မှာဟုတ်နော်တင်ပါဘာမှမသိတာပဲနော်အဲ့လိုဖြစ်တာဖြစ်ပါဗျာနော်တင်ပါဗျာဘာမှမသိပဲနဲ့တောင်းပါလည်းပဲဟောဒီလိုဆိုလို့ရှိရဲ့ဒါအတွေးခေါ်လေးတွေရတယ်ပြီးတော့ခေါ်ကြီးရလာတဲ့ခါကျတော့နောက်ဆုံးပိတ်ကြတော့ဒီဝတ္တတရားကိုသိသွားတာဗျာတော့ဝတ္တတရားသိသွားတယ်ဆိုတာဘုရားနောက်လိုက်လို့ပြီးရလားတင်ပါဗျာကိုကိုဘုရားကိုပေးလိုက်လို့ပြီးရလားတင်ပါဗျာဟုတ်တော့ကိုကိုကိုဘုရားကိုအပ်လိုက်တာဟုတ်နော်တင်ပါဗျာဘယ်ငါကိုကြီးတော့ဘုရားပဲအပ်လိုက်ပြီကွာဘုရားအပ်လိုက်တယ်ဆိုတော့ဘုရားယူသလားလို့မေးရင်တော့ဖះနေတယ်လို့နေပဲဖះပြောတယ်လို့ပြောပဲဖះလုံးတယ်လို့လုံးပဲပေါ့တော့အမကိုတိတည်းများပေါ့ဗျာတော့အမဗျာကိုတိတည်းများဖះပြောတယ်လို့ပြောပဲဖះလုံးတယ်လို့လုံးပဲဖះနေတယ်လို့နေပဲဆိုတဲ့အကြောင်းဖះလုံးတယ်လို့လို့တာမဟုတ်တဲ့ဟာတွေကိုလုံးချင်စိတ်ပေါ့လို့လုံးတယ်လို့ဆိုလို့ရှိရင်အင်းဒါကြီးရတော့မဟုတ်ဘူးကဒါတော့ဖြတ်တော့မှာပဲအမဘယ်လိုမို့လဲဗျာအမဗျာအဲ့လိုတွေးတာလဲဒီနည်းလကောင်းပဲပြောတာလဲဒီနည်းလကောင်းပဲလုံးတာကြိုက်တာလည်းဒီနည်းလကောင်းပဲဗျာတော့ပြန်ပါဗျာအဲဘုရားတော့ကလိုက်တယ်ဆိုတာဘုရားတော့လိုက်ကြလားဘုရားဒီလိုယူရလားဘုရားဒီလိုပြောရလားဘုရားဒီလိုလုပ်ခဲ့လားပေါ့ဗျာပြန်ပါဗျာအဲ့လိုမျိုးတော့ဘုရားလုပ်တာမဟုတ်တာကြီးပဲငါလုပ်တာကြီးကဘုရားပြောတာမဟုတ်တဲ့ပုံစံတိုင်းနဲ့ငါပြောတာကြီးကဘုရားတွေးတာမဟုတ်တာသတော်မျိုးနဲ့ငါတွေးတာကြီးရတယ်အဲ့လိုသိသွားရဲ့အဲ့ဒီဟာကိုတော့ကိုယ်နေတော့ဖေရှားတော့လားတင်ပါဗျာဟုတ်တော့တင်ပါအဲ့လိုဖေရှားတဲ့အခါကျတော့ဒါဘုရားတော့လိုက်တာပဲလေဒါဟုတ်လို့တော့အဲ့ဒါဘုရားလျှောက်တဲ့လမ်းတိုင်းပဲကိုယ်နေတော့ကလိုက်တာတော့မေအဲ့ဒါအကျုပ်ကိုအတိကို
တကယ်ကိုအခုလိုပြောလို့ဘယ်သူမှမသိတယ်ဖျားပဲသိတယ်ဆိုတော့ဘုသုံးကလဲတာကြီးကိုသိသွားတာကြီးဖြစ်လာတာပဲဗျာတော့ကျမဗျာဒီဘုသုံးကလဲတာကိုသိတာဆိုလို့တော့ဘာမှလဲစားနာလည်းမဟုတ်ပဲနဲ့ဟုတ်ဟုတ်တော့ကျမပြုလို့သာလာတော့ဆဲပါဘယ်သူမှမသိဘူးဗျာဘယ်သူမှမသိဘူးဖုန်ဖုန်မသိအဲ့လိုဘယ်သူမှမသိတာဖြစ်တဲ့အခါကျတော့ငါဘယ်တော့တော်လို့သိတာလဲဆိုရင်တော့ငါလည်းဘယ်တော့တော်လို့ဟုတ်ပါတော့တော့ကျမเออน่ะยูซ่าတော့ဖျားတော့ไล่มั้ยกว่าเอ็มဖျားလုတ်တာတော့เนี่ยတော့ซ้ําจินเนี่ยหาไม่มาลุกกูไม่ลุกเสียหูป่ะเปียเนาะเอ็มครับตะเกลุบดรซ่าลุกไม่ได้เลยเลยเอ๊ะถ้าဖျားไอ้หลุลุกแกล่ะฮะก็เปลี่ยนจี้มีเลยล่ะฮะไม่ลุกฮู้สุเยဖျားတော့ไล่ได้หนูอ่ะไม่ลุกออกมาเว้ยป่ะเนาะเอ็มครับต่ออยู่ว่าแล้วก็ไม่ลุกฮู้เอ็มอ่าตะขาทุ่งญาณตะขาทุ่งญาณเนี่ยป่ะเปียเนาะเอ็มครับကျဲလို့လုပ်တဲ့ခါကျတော့ဓာတ်ကိုကဖျားတော့ကဖျားတဲ့ဖဲခေါင်းလို့ပြောကြပါလို့နော်ဟုတ်ပါဗျာအဲ့ဒါလို့တဖဲတို့ရင်းကနေပြီးတော့ပါဟောဖျားရတဲ့ဟာကိုဖျားသိတဲ့ဟာကိုတို့တော့လည်းရလာသိလာတာဗျာနော်ဟုတ်ပါဗျာအဲ့တော့ပြောလို့ဆိုတော့တတ်နေတဲ့ဗျာအထိဒါတို့တော့လည်းလူနဲ့သူနဲ့နေတာမဟုတ်တာဆိုတော့လူနဲ့သူနဲ့လည်းသိပ်ပေါင်းရတာမဟုတ်ဘူးလေသိပ်ပေါင်းရတာမဟုတ်တဲ့ခါကျတော့ကိုယ်လည်းသူတို့ပေါ်ကိုမားတွေကသိမရောက်သူတို့ရဲ့အမားတွေပဲကို့ဘောမရောက်တဲ့ဆိုတော့ကျွတ်တော့နည်းနည်းလွယ်လာလို့ပြောကြပါလို့ဗျာတမန်ပါဘုရားဟုတ်ဒီသမဏလုတာဟုတ်ဗျာတော့တမန်ပါဘုရားဟောသမဏလုတော့လွယ်လာပေါ့နော်တမန်တကယ်လို့ကသမဏမလုဘဲနဲ့အဲ့လိုပဲဒါဒီအိတ်ထောင်ကြီးအိတ်ထောင်သမားတွေတို့ဘာတွေတို့လုံဝင်ဆိုရင်တော့လည်းပဲပါးရီရတော့ဘယ်ကျွတ်တို့လည်းပြေးပါမလဲတရားပေါ့နော်တမန်ပါဘုရားများတဲ့ခါကျတော့ဖြီးစရာတွေကိုများတဲ့အတွက်အဖြီးနိုင်တော့ဦးနေပါတော့ဒီမှာအဲခင်ဗျားတို့ကတော့ဦးလာရပြီလို့ဆိုတဲ့ခါကျတော့ခင်ဗျားတို့လည်းပဲဘာမှမရှိဘူးဟုတ်လို့လားနော်အဲတတ်တဲ့ဗျာအထီးမဖြီးနိုင်တဲ့ဟာလို့မရှိကြပါစေနဲ့နော်ဒီမှာခင်ဗျားအဲခင်ဗျားဟာဘယ်လိုသွားတယ်လဲခင်ဗျားရဲ့တပည့်ဖြစ်တယ်အဲတို့ရဲ့ဆရာဖြစ်တယ်အဲတို့တို့ဆရာဘယ်လိုပြီးသွားတယ်လဲဟုတ်လို့လားနော်ဒီမှာဘယ်လိုနေလဲသူပြောတဲ့ဟာတွေဆိုတာကြားကြရတာပဲမဟုတ်လားပြပါဗျာအဲသူရေးထားတဲ့ဆွဲစာတွေလည်းကျတော့ဖတ်မှတ်နေရတာပဲပြပါဗျာသူရဲ့ရုပ်တို့ရဲ့ဓာတ်ကထာလားဟုတ်လားပြပါဓာတ်ကထာဆိုတဲ့စာအုပ်ဆိုလို့ရှိရင်စာပြတာတစ်ထောင်မိနစ်တောင်ကျော်ရေးဗျာဒီလားပြပါဒီရန်ကုန်မှာကျတော့တွေ့ကြရတာပေါ့နော်ပြပါဟိုရင်းကြီးနဲ့ရိုက်ထားတာဗျာဒီခါနေတောက်လာဆက်ခုကြီးနဲ့ဒိတ်သူရိုက်ထားတာပေါ့နော်ပြပါဝင်ရဲ့အဲ့ဒါကဟာဒီတော့ပြည့်ကြည့်လိုက်လားဘာတော်ကြီးလဲလို့ဆိုပြီးတော့ပြောရယူဖလိုက်တော့အဲ့ဒါအုံးကျော်တို့ရဲ့ဉာဏကထာအဲဉာဏကထာပါလားအုံးကျော်တို့ရဲ့ခြည်ရင်းမှာတက်တာပေါ်မှာတွေ့တာအုံးကျော်တို့ဝယ်ထားတာဟုတ်တယ်ဝယ်ထားတာနဲ့တူတယ်ဗျတကယ်တော့အဲ့ဒါတွေ့ကြည့်လိုက်တဲ့အခါကျတော့မျက်နှာလည်းတစ်ထောင်ကျော်ကလေးဗျာဒါတစ်ထောင်100လောက်တော့ရှိရထင်တယ်ပြုတ်ပြည့်ရှိဘူးလို့မှတ်တာပဲစားတော့ပါဗျာတော့အဲ့တော့ဆိုလိုတာဒါဘာပြောတာလဲဆိုကြီးယူနေတာမဟုတ်ဘူးအမတန်ကျုပ်လို့စကားပြောခဲ့တာလေကအမပါဗျာဉာဏကထာဆိုရဲရှင်ညာတလို့ဆိုရဲကျုပ်ကလေကထာဆိုရဲစကားတွေပြောခဲ့တာမဟုတ်လားအမဟုတ်ပါရဲ့ဗျာအော်ဟိုသူတွေပြောလိုက်ဒီသူတွေပြောလိုက်ဆရာတော်ဦးစိတ်တာနဲ့ပြောလိုက်ဟုတ်တယ်လားနော်အမပါဗျာအဲဆရာတော်ရှင်ကထာနဲ့ပြောလိုက်ဟုတ်တယ်လားနော်အမအဲ့လိုလေခါနဲ့ဘယ်သူတွေတကားလေးနဲ့ဘယ်တကားနဲ့ပြောလိုက်ဘယ်တကားနဲ့ပြောလိုက်ဟုတ်လို့လားနော်ဒါတွေကပြောလို့ဆိုတော့ကျုပ်ရဲ့သွားလာလှုပ်ရှားခဲ့တဲ့ဖြစ်ရတယ်ပဲမဟုတ်လားဟုတ်ပါဗျာဟုတ်ပါတယ်ဗျာဒါတွေတို့ခင်ဗျားတို့ကလည်းဖတ်ကြည့်လို့ရှိရင်အေးသူကဒီဟာပါဒီလိုပြောသွားတယ်ဒီလိုနေသွားတယ်ဒီလိုလှုပ်သွားတယ်လို့ဆိုတာမျိုးလို့ねကိုယ်တို့ခိုးကြတယ်လို့ပြောရမှာပေါ့နော်ဒီခိုးကြရပါဗျာဒီခိုးရမှာပေါ့ဒါအဲကိုရဆရာပဲအမကိုရဆရာဆိုတော့သူသွားတဲ့လမ်းကိုအဲကိုကနေပြီးတော့သွေဖယ်ပြီးကြလားကိုမသွားမိဖို့လိုတယ်ဆိုတာမျိုးလေးပေါ့ဗျာတော့အဲအဲ့လိုဖြစ်ရပေါ့အမအဲအဲ့လိုမျိုးလို့ကျုပ်တို့ဖျားကိုဖျားတော့လိုက်တယ်ဆိုတာအဲ့လိုလဲရတာပဲဗျာတော့ဖျားဟောထားခဲ့တဲ့စာရီပေါ့ဗျာတော့အဲသူကနေပြီးတော့ဘယ်ဘုသူ့ကိုဘယ်လိုပြောလဲအဲဟိုဒါကလာဘယ်လိုပြောလဲအဆိုင်ရှိရပါတော့ကျမအဲအဲ့လိုမျိုးလို့သိပြီးကျွတ်တာနေပြီးတော့သူနဲ့တူအောင်ပဲကျွတ်တာလိုက်ကြတာဖျားတယ်ကျုပ်တို့နဲ့တူအောင်လိုက်ကြဟုတ်လားမှန်ပါဗျာဖျားသားတွေဖားတယ်သူဖျားနဲ့တူအောင်လိုက်ကြဟုတ်တယ်ပါတော့မှန်ပါဗျာအဲအဲ့လိုလိုက်ကြပြီးဆိုရင်တော့က
ခုတည်းလည်းတော့ဘလောက်နေရတော့မှာလဲเนาะနေရတော့မှာပဲမနေရတာတွင်တော့ငါတို့အပြည့်အဲ့လိုတော့ကိုနေရတာအတွင်လေးထဲမှာတော့အေးချမ်းချမ်းနဲ့ဖြစ်နေအောင်ကတော့ဘုရားနဲ့ဘုရားတော်ကနေတူလိုက်တဲ့အခါဘယ်တော့မှပฏิပက္ခမဖြစ်ဘူးတမန်ဘယ်တော့မှပฏิပက္ခမဖြစ်ဘူးလေသူ့မကျင့်တတ်တာတွေကိုဝင်ကျင့်တတ်တာတွေမဖြစ်ဘူးဟုတ်လားအဲ့လိုဖြစ်တဲ့အခါကျတော့ဟောငြိမ်းချမ်းပြီးတော့နေနေတဲ့အခါကျတော့ဘာမှမခဲ့ဘူးဟုတ်လားတမန်ဗျာအဲ့လိုဖြစ်တယ်ဗျာတော့တမန်လုံးကြပါဗျာအဲ့လိုလေတော့တမန်ဗျာပြန်ပါဗျာအဲ့လိုမျိုးကလေးကလုံးကြမယ်ဆိုရင်သူငြိမ်းချမ်းနေမှာပဲဗျာတော့တမန်ပါဗျာအဲ့တကယ်ကိုဘုရားရဲ့ပရိသတ်ဖြစ်တယ်ဗုဒ္ဓဘိသတ်တကယ်အစ်စ်ဖြစ်ပါပဲဗျာတော့ပြန်ပါဗျာအဲ့တော့ဗုဒ္ဓဘိသတ်အစ်စ်ကတော့ဘယ်နဲ့ဗုဒ္ဓကိုကိုးကွယ်နေပြီးတော့ဗုဒ္ဓကိုဆွနေနေတိုင်းကလူပန်းနေနေတိုင်းလူပြီးတော့နေနေပြီးတော့ဗုဒ္ဓဘိသတ်ဝင်လည်းမဟုတ်ဘူးလို့ဆိုတော့အလကားကုံတာပဲဗျာတော့ကုံတာပေါ့ဗျာအာညာပဲဆိုရင်ဘုရားရှိခိုးနေရတာအဲ့ဒါလည်းဗုဒ္ဓနှုတ်သတိအစရှိပြည့်ဧသောဘဝိတိပိအရဟံသယိရမတိဝတ္တနာယိစိတ်တေလို့ဆိုင်စိတ်နေကြတာမဟုတ်လားစိတ်ကြပါတယ်ခင်အဲလိုသာလုံနေတာဗုဒ္ဓအတော့ကိုဘယ်လိုလုံလိုက်တာတုံးဟုတ်တယ်လားခင်ဗုဒ္ဓလုံတယ်လို့ကိုယ်ကဘာလုံလို့တုံးဟုတ်တယ်လားဗုဒ္ဓကဘာလုံသွားလို့တုံးဒီလေးစီကလည်းမဟုတ်ဘူးတော့မတိကြပါဘူးခင်ဗျာဧသောဘဝိတိပိအရဟံသောဘဝိတိပိအရဟံနဲ့ပတိစိတ်တာပဲနော်တမန်ဘာမလဲဒီကလည်းမဟုတ်ဘူးတဲ့နော်တမန်အဲ့လိုမဟုတ်ဘူးတကယ်တရားတော့တော့ဘုရားအရဟံဆိုတဲ့ကဘောဘဝိတိဝေအရဟံသောဘာထူပုဂ္ဂိုလ်ကထူပုဂ္ဂိုလ်ပြန်ကြည့်ရပေါ့ဗျာနော်တမန်ဘောဘဂဝါသောဘကသလားမြတ်တာကိုပြောတာပါပဲနော်တမန်ဣတိပိအရဟံဟောသူကဒီလိုတွေဒီလိုတွေနေရကြောင့်မလို့သူကရဟန်းဖြစ်တာသမဏဖြစ်တာလို့သူပြောတာမဟုတ်ပါဗျာတမန်အဲ့တော့ဘုရားရဟန်းဖြစ်တာလို့ပြောရဲဆိုတော့ยังเลยจุตัวเลยตึกตี้อ่ะหมอดาสุดแล้วขาจ้ะเหรอโหตี้อยู่อ่ะเนาะตะเกจ้ะเหรอยังสุดาตะเกอไอ้ใต้ก็รู้ลุจู้ตัวมาหาดิกัดไปแล้วจ้องเผยไปซะล่ะหนีถ่ายตัวล่ะไม่ชื่อเหรอหาโหยังเลยบอกล่ะหมอดาครับถูกป่ะเนี่ยกูยังเนี่ยพี่ลุฤดูขาแล้วเอาไล่งอกไล่ถูกต้องป่ะเนาะအမျိုးလေးအကျောက်ပြင်းရိုက်လိုက်ပိုးလိုက်ဒါမဟုတ်တာတွေကိုရှောက်ပြောလိုက်လုံနေကြတာပဲမဟုတ်လားလုံပါဗျာအဲ့ဒါရမ်းဟုတ်ပါလားဗျာတော့ဟုတ်ပါဗျာဘုရားတော့အဲ့ဒါပြန်လုံးဝမလုံးတင်ပါအဲ့လိုမလုံးတာဆိုတော့ဘုရားဣတိပိအရဟံလို့ဆိုပြီးတစ်ထောင်လောက်ပฏิစေယုံနဲ့ကဲပါပြီးပါဆိုတော့ဟာပါပြီးပါဟောပါပြီးဦးတော့တင်ပါပါပါဘီဝနဲ့ဟိုလိုစောနာဒီလိုစောနာဆိုတာမျိုးတွေလဲပြောကြတာပေါ့နော်ပြောနေကြတာပါဗျာအဲ့ဒါမိစ္ဆာဒိဋ္ဌိတွေပဲဗျာနော်ဟုတ်ပါဗျာတကယ်တော့သုံးဘာဤတိဝိအရဟံလို့ပြောမှာစေဩမတို့ဘုရားကလူမှုကိစ္စတွေနဲ့ဆက်လဲမိစ္ဆာလားဘယ်လိုမှကိုသူအတင်မတူမခွေမတိုက်ဘူးမခိုက်ဘူးအဲ့လိုမျိုးလိုနေနေတဲ့ပုဂ္ဂိုလ်အရဟပဲပေါ့နော်ပြန်မှာအရဟံဆိုတာဘာဘာလို့ဆိုရဟန်းလို့ပြောတော့ပါလေနော်ရဟန်းပဲပေါ့တမန်တဲ့အဲ့လိုမျိုးလိုဖြစ်တယ်ဆိုတော့ဒါတုတိပြီးကြလားသူ့နောက်ကိုကိုယ်လဲရမှာမဟုတ်လားတမန်သူကလူမှုကိစ္စတွေမှာဘယ်လိုမှညင်ညစ်ပပခါရဲဖူးလို့ဝါဝါတိုက်တာခိုက်တာတွေဟုတ်တော့သူများချိုးတာဖဲတာတွေမလုပ်ဘူးလို့ဆိုတာမျိုးပါနော်တမန်သူခေတ်ကဗျာသေးသေးချာကြီးတွေ6ယောက်တော့ရှိတယ်လို့သူပြောတာပေါ့နော်တမန်ခင်ဗျာအဟိုးမိုးတဲ့ဝိသာတိကြီးလပါတာပဲဗျာနော်တမန်အဲစသို့သူအဲ့လူတွေကိုဘယ်လိုရှုံချလို့လဲရှောင်းဘယ်လိုအပြစ်တင်လို့လဲမတိုက်ဘူးဘယ်လိုမတိုက်ခိုက်ဘူးဘယ်လိုအပြစ်မတင်ဘူးနော်တမန်နေချာမင်းတို့ကအဲ့လိုနေတာဟုတ်တယ်လို့ထင်ဟုတ်နော်တမန်အဲ့လိုဘဝတဲ့အဲ့လိုနေတာကမှန်မှန်မှန်ရလားလို့ဆိုတာမျိုးလို့သာမေးရင်တော့သူပြောမှာပေါ့နော်တမန်ခင်ဗျာအဲ့လိုဘဝနဲ့သူတို့ဟာမှသူတို့မှန်တယ်လို့ထင်နေတယ်သူကတော့အတိုက်ခိုက်ကခံမှာပါဗျာမခံပါဘူးဟောမခံဘူးလို့ဆိုတဲ့ခါကျတော့ပြောပါဘူးဗျာဟောတမန်ဟောအဲ့လိုဖြစ်တယ်ကြာတော့တမန်တကယ်တော့သူအဲရှင်းလင်းစရာတွေတိုက်ခိုက်စရာတွေမရှိလို့လို့ဘဝဟိုတို့မှားနေတာတွေဆိုတော့မှားနေတာတွေကသူတို့မှားတာသိမှမသိပဲမှန်တယ်လို့ထင်နေတာဆိုတဲ့ခါကျတော့ပြင်လို့လည်းရပါပါလားဗျာမရပါဘူးရဘူးဗျာတော့တမန်ဒီ
ได้ไหมของเราเข้าไปก่อนเลยเนี่ยยังรู้ไม่ยาวยาวไม่ยาวเลยจุดว่าอันนี้เตี้ยมันนี่ว่าเนาะยังไม่มาให้เลยไม่ยาวมาอย่างเนาะยังไม่มาเนี่ยไอ้ก็พยาโอพยาเนี่ยบีดแต่เทมาเราเว้นนี่เลยสุดยอดนี่ยาเนี่ยนี่ยาบีดแต่เลยมันผิดคุยอย่างเนาะเย็นมาเนี่ยโหดาบีดาบ่ฮู้บ่เนาะเย็นมาเนี่ยเออไอ้สุดแล้วขาจ้ะตุ๊ดว่ากูกูโหดาบีดาผิดกูผิดก้าวก้าวผิดเนาะเย็นมาเนี่ยโล่ว่าแต่ขาแลกูผิดอยู่เนี่ยหนองมกะเว้ยเนี่ยกูสึกาหน้าท่องในดูสุรุษิเพียงไอ้กูสึกาหน้าท่องในดูกูโลเวบีดาผิดเอาเปียวตัดเนี่ยอภิยอกกูกวนนี่ไปแล้วတကယ်ကြည့်ရမယ်ကြာတော့ပြန်ပါဗျာပြန်ပါဗျာကဲအဲ့လိုနေထိုင်သွားပြီဆိုရင်တော့ကဲဗုဒ္ဓဘိသက်ကပို့ပို့ပြီးကျဲကျဲသွားပါမို့လားတော့ကျဲပါပါဗျာအဲ့လိုကျဲကျဲသွားအောင်လုပ်နိုင်တာကဗုဒ္ဓကျေးဇူးကိုပြန်ဆက်တာပဲမို့လားဟုတ်ပါဗျာကဲအဲ့လိုဆိုသိကောင်းတာဗျာအဲ့လားလေတော့ပြန်ပါအဲ့အဲ့လိုမျိုးလိုဖြစ်အောင်နေကြလို့ပြောပါတော့ပြန်ပါအဲ့တယောက်တစ်ယောက်ဟာမပြတ်မပြတ်ဖြစ်တယ်လို့ဆိုတာตัวหลุผิดตาบ่ฮู้จึมครับเนาะจึมครับตัวเนี่ยวิบัติได้ไปแล้วผิดตาเนาะจึมตัวก็หลุดตาแล้วบ่ฮู้จึมครับเนาะจึมตัวก็วิบัติวุจีอ่ะตัวที่มาตันเตียแลหนีไปเสร็จแลหนีไปรู้สึกก็ตุบลักษณ์ก็อ๋อเค้าญาติฤทธิ์เนี่ยปฏิบัติผิดตาแล้วเปล่าတော့มาเว้ยเนาะจึมปิ๊ดญาติแล้วปิ๊ดတော့มาเว้ยครับเนาะปิ๊ดญาติเนี่ยครับเนาะไม่ปิ๊ดญาติเนาะจึมအဲ့လိုပဲတခါလေပြင်စင်တာမလုပ်ရဘူးလို့တော့မဟုတ်ဘူးပေါ့ပြင်စင်တာတော့လုပ်ရတယ်ပြင်စင်တာလုပ်ပြီပဲလည်းတပတ်သူမခံနိုင်အောင်မပြင်စင်နဲ့သူမခံနိုင်တော့ဘူးဆိုတာမပြင်စင်နဲ့ဟုတ်တော့လားတော့ပါဗျာဟုတ်ဆိုသူပါနေတယ်ဆိုတော့တော့မလဲပါနေမှသိတာဟိုကိုယ်အသိပြီးရတယ်နော်ပြင်မသူ့ကိုပါနေတဲ့သူကြီးလို့ရှုတ်ချနေတာဆိုတော့ကောင်းပါမလားဗျာနော်ပြင်ပါဗျာဟိုပါသူရုပ်တို့ရဲ့တပည့်တွေကဥကြုံမြက်ပဲဒီခရင်းကလေမန္တလေးရမန္တလေးရဖျားမြင့်မြင့်ကြီးတယ်လေတည်ရပြန်ဦးဇင်းရရှိတယ်အဲ့ဒီဦးကျော်မြင့်ကြီးဆိုလို့ရှိရင်သူ့ရေကိုလာပြီးတော့လူခံတဲ့သူကိုဆိုရင်ဟောသူကနေပြီးတော့တခါလေအယုဒ္ဓအတ္တနဲ့ပြောလွတ်တယ်ပဲဟုတ်လားသူကမကြွေးရကြဘူးကဲကျော်အောင်တော့အဲ့လိုရပြောနေတာဆိုတော့ကောင်းပါမလားဗျာ။ဟုတ်ပါဘူးကောင်းတယ်လေ။ဟမ်လူခံတဲ့လူပြောတာကသူကမကြွေးရကြဘူး။အေးကြီးတယ်ဗျာ။ကောင်းပါမလားနော်ကောင်းပါအောင်ပါဗျာအဲတဖက်အိမ်မဲ့လွန်ပြီးတော့လိုရှိတော့ကွာလို့အလိုလေးပြောလိုက်ပြီးရမလားဟောကတော့ပါတယ်လို့ပြောတာပဲမဟုတ်လားကတော့တယ်ကတော့တယ်ဆိုတာဒါဟုတ်တယ်ဗျာနော်လွန်ပြီးတော့အလိုရှိပါပေါ့နော်ကျေကိုယ်အိမ်ကိုဆွန်းလာပြီးတော့ရတယ်ကိုယ်အိမ်ကဆွန်းလောင်းကြမရှိဘူးဆိုရင်လွန်ပြီးတော့ပဲလိုရှိပါလို့ဗမာလူပြောမယ်ဆိုရင်အဲ့လိုပြောလိုက်တာပဲလေဒီကအာဟာရဖြစ်ဒါလိုရှိမနေပါနဲ့တော့ဒီကတော့မပေးပေးတာမရှိတော့ပါဘူးပေးနေရမရှိတော့ပါဘူးဟိုလုံပြီးတော့ပဲလိုရှိပါလို့ပြောတာဒါကတော့ပါလေလို့ပြောတာနော်မှန်ပါကတော့ပါလေဆိုတာဘာမှဟုတ်ဘူးတကယ်ကြတော့ဒါလုံးလိုရှိပါလို့ဒါပြောတာပဲမှန်ဟုတ်ပါတော့အဒီပါလေပဲလုံချင်းနေတာမဖြစ်ပါနဲ့ဘယ်အိမ်ပဲလုံပြီးတော့ပဲသွားပြီးတော့လှူခါလိုက်ပါပေါ့နော်မှန်ဟောလို့ပြောတာตุ๊เท่าแล้วไม่รู้เนาะจริงมั้ยตุ๊ได้ไข่ตาแล้วไม่รู้เปียเนาะจริงมั้ยครับไอ้หลูผิดอ่ะเบหาโอตุ๊ก็เอาไอ้หลูได้ไข่มาเว้ยเตียรี่โหว่าส่งแยกนี่เลยคือตะบอภูหลูๆทินรู้บ่เนาะจริงมั้ยอ๋อไอ้หลูทินรู้บ่หลูไอ้สกาภูย่อตาเปียเนาะจริงบ่ป่ะเลยครับโอเคตายแล้วเบไปขันได้มาบ่เปียเนาะหอดครับแค่อยู่แล้วขันได้ကြကုန်ပါပြဿနာတကြကအဖို့ပဋ္ဌာန်တော်တဲ့ကာလလောက်ရောက်တဲ့အချိန်ကျတော့အလူခံလာတဲ့ဒီလရှင်လေးတွေကိုပြဿနာတကြစီရှိရတော့လောင်းနေကြပါဗျာအင်းပြဿနာတကြလောက်အဲ့ပြဿနာတကြကိုအဲ့ဒီလရှင်လေးကသူ့ခွန်ထဲကနေပြီးတော့ထောက်ချပြခဲ့ရတယ်ဟုတ်နော်အင်းပါအဲ့တော့หลุดได้ตัวขันไหนมาบ่ล่ะเนาะขันไหนมาบ่ขันไหนได้ก็จะว่าป้าเลยเสียเลยอ่ะทีคราวเนี่ยอาจารย์ว่าเอาเนาะ
ခါလေကျမတို့ဒီလိုပြောရသလားဆိုဆရာလေးကလည်းခါလေပြန်ပြီးတော့ဟိုတွေဖြစ်တယ်ခါကြဟုတ်ဗျာမခက်ဘူးလားနော်ခက်တော့လားဗျာနော်ဟုတ်တယ်အဲသူတို့ကလည်းအုပ်စုနေပဲဗျာနော်ဆရာလေးကလည်းအုပ်စုနေပဲလို့ဆိုတဲ့ခါကြတော့နောက်ဆုံးပြချက်တော့ဟိုသူနဲ့အတူတူပါတဲ့လူမှသူအုပ်စုလို့ပြောတာမဟုတ်ဘူးဆရာလေးဘက်ကပါတဲ့လူတွေလည်းအများကြီးရှိမှာမဟုတ်လားဟုတ်တယ်ပေါ့ဗျာပြေကြာမြင်ရတဲ့သူရပါတော့เนาะတမအဲ့တော့ဒီဟိုလူပိုက်ဆံကိုချပြစ်လိုက်တယ်ဆိုရင် तू ကနေပြီးတော့ तू ခွက်ထဲထည့်လိုက်တဲ့အခါမှာ तू ခွက်ထဲကနေပြီးတော့ယူပြီးတော့ तू ကနေပြီးတော့ချပြီးပြစ်ခဲ့ပြီး तू ထွက်သွားတယ်ဆိုရင်ဟုတ်တယ်လားเนาะကိုကနေ तू စိတ်ဆိုးလို့ကောင်းပါမလားမကောင်းလူပိုက်ဆံကလည်းပြောတယ်ဆိုကိုပဲပြန်ကောက်လိုက်လေဒါဟုတ်တယ် तू ပြစ်ခဲ့ရင်ကိုပြန်ကောက်ရုံပဲမဟုတ်လားဟုတ်တယ်အော်သူမလို့ချင်မဲ့ကိုမလို့ချင်တော့လေငါပဲဆံဆဲတော့ငါတော့လို့ချင်ရမှာပေါ့ဆိုတော့ဒါသူပြစ်ခဲ့ကိုကလို့ချင်တယ်ဆိုကိုပြန်ကောက်အောင်ပါပေါ့နော်ဟုတ်တယ်အဲ့လိုကောင်နဲ့ပြစ်တဲ့သူ့ကိုပဲပြစ်တယ်နေတယ်ဆိုတော့ကောင်းမှာမလားဗျာမကောင်းကဲကြည်သာမကောင်းဗျာနော်အဲ့လိုဖြစ်တာဗျာနော်ဟုတ်ပါအဲ့လိုအထီတောင်တိချာလို့ပြောပါပေါ့နော်ဟုတ်ပါဗျာအဲ့ဆိုတာတော့ဖြင့်ကျုပ်တို့လည်းငယ်ငယ်တော့ကပဲဆိုရင်ရွတ်တော့ကြိုက်ဘူးရဲ့လားဆွင်းသွားခံတာနော်ပဲလောင်းလိုက်တယ်ဆိုရင်ဟိုဘလိုပြက်ကဟိုခုဟိုမှာချောလို့အိမ်လောက်ပါပေါ့နော်အဲဒီအိမ်ကိုတွားပြီးတော့ခံတယ်ဆိုသူ့ကပဲလောင်းရင်ပဲနဲ့လည်းရွတ်လို့ဆရာပဲနဲ့လည်းတကယ်ကိုဟိုကြိတ်ချင်စရာကိုမကောင်းပါဘူးဗျာနော်ဟိုစီမပါပြားမပါဟုတ်တယ်လားနော်သူတို့ကလည်းဘာလုပ်လို့ဆိုတော့အဲ့ဒီပြည့်စီအထီကိုအဲ့ဒီသူလောင်းပေးလိုက်တဲ့ဘဲဟင်းကိုတဲပသွားပြန်ဘူးတင်ပါဘေးသားလေးလူပြတ်သွားတယ်ဆိုရင်သူ့ကိုသူ့ကိုကြားတဲ့သူပြစ်ခဲ့တာပဲဟုတ်တော့တော့ဒါသူမလို့ခြင်းလို့ဟိုရနော်အဲအဲ့တော့လည်းမတတ်နိုင်ဘူးဗျာနော်အဲ့လိုပဲဒါသီလရှင်လေးကအဲ့လိုပဲပစ္စံတရားလှူတာကိုအဲ့ဒီပစ္စံတရားကိုทุกคนเนี่ยมันอะไรไม่ได้แล้วเปลี่ยนทุบไปแล้วก็ไปชะไปแค่เลยครับเนาะครับครับชะบ่ด่าถูกต้องป่ะเนาะอะไรรู้ผิดอะไรฉิเลยครับเนาะครับครับโคตะคาก็ยังว่านี่มาเลวลาเลยอุเยนสิ่งแล้วมาป่าเลยอุจอมเนี่ยโดอุเยอุยังมาไม่ป่าเลยทมิ้นซ่าได้จ้ะล่ะทมิ้นซ่าล่ะล่ะทมิ้นใส่เลยจะใส่มาကျုပ်တို့ပါတဲ့ဓမင်းဆိုင်နဲ့ဟာဒီနေသားမှာဟုတ်ပါနော်တမအဲ့ဓမင်းဆိုင်ကလေးမှာထိုင်စားမှာဓမင်းဆိုင်လေးကလည်းစီစီဝီဝီမဟုတ်ပါဘူးတေးတော်တော်လေးပါပဲတော့အဲ့ဒီကလည်းနေတဲ့ဘဝတော့သူတို့လည်းဆိုင်ထိုင်ကတော်ပြိုလေးတင်ခင်းပြီးပါပြီထည့်ပေးရောခိုင်းတာပေါ့နော်တမအဲ့ထည့်ပေးအဲ့ထည့်လို့ရှင်လည်းဒီဟင်းကဘလော့တန်လဲအဲ့ဒီဟင်းလေးကိုလည်းပဲကောပစံပေးပဲပေါ့ဗျာဆိုတာအဲ့လိုဓမင်းသားနေကြတော့လူတယောက်ကနေပြီးတော့ပြဿနာလာတောင်းတာတင်ပါပြဿနာလာတောင်းတော့ပြဿနာဘယ်လောက်တန်လို့ကြုတ်လဲမသိပါဘူးဗျာ30တန်လားအစိတ်တန်လားမသိပါတော့တင်ပါတစ်ချက်တန်တော့ငါးချက်တန်တော့မဟုတ်ဘူးဟုတ်ပါတော့တင်ပါ30တန်လောက်ဖြစ်မလားစိတ်တန်လောက်30တန်လောက်ဖြစ်မလားစိတ်တန်လောက်ဖြစ်မလားမသိဘူးကိုလူအဲ့ဒါကိုဆုပ်လိုက်ခါရဟုတ်ပါတော့ဆုပ်လိုက်တာဆိုတော့ကိုယ်ပဲဆက်ဆုပ်ခံရတယ်လို့ဆိုတော့ဒါဝင်ဖြစ်တာပေါ့နော်စိတ်ဆိုးတာစိတ်ဆိုးတာပေါ့နော်ကျုပ်ရှိနေတဲ့အတွက်တော့စိတ်တော့မဆိုးကြဘူးဒီလားဥယျာဉ်စိတ်တို့ဆိုရင်တခါပါထရိုက်ပြစ်လိုက်မလားမသိဘူးဒီလားအဲသူရဲ့ဟောရဲဆိုလို့ရှိရင်ရိုက်မှာတော့အဲ့လိုမျိုးပါတခါဆရာတို့တရားခွက်ပြီးတခါဟောတာဥပတိနေဖြောတိုက်တာဆရာတို့ရဲ့အကြောင်းကိုဥစဉ်တော်လားဥပတိဖြောတိုက်တော့ဘုရားကအထုတ်လိုက်ဖြော်တိုက်တော့လူစီတွေကလည်းမထိတ်ဘူးဆိုတော့ကွာခနဲ့တုံးတဆဆဆရာတော်တော့သာဖြစ်သွားဆရာအဲ့ဒါလေးလည်းကောင်းတယ်အဲ့ဒီစာလေးဟုတ်တယ်တကယ်တော့အဲ့လိုမျိုးလို့တကယ်ကျတော့ဟောစိတ်ဆိုးတာတော့မလုပ်ရဘူးနော်ဟုတ်ပါဘူးဩကိုပဲဆောင်သူ့ပေးလိုက်လို့နော်တမသူ့ပေးလိုက်တော့ तू ကမလိုချင်လို့ဆုတ်တာဆိုတော့လည်းပဲအတတ်နိုင်ဦးလေနော်တန်နိုင်အဲဗျာလို့ဆုံးပါဆွေကွာမ
อยู่แก่เว้ยง่าเปลี่ยนไปไล่ปี้ดาเว้ยลูกสาမျိုးลูกเนี่ยช่อๆมองๆล่ะเปล่าเองเยอะโหก้าวน่ะวะเนาะถูกครับครับပြောနိုင်ဘူးလူကလေနော်ပြောနိုင်ဘူးခဲ့လို့ဖြစ်တာလို့ပြောပါဗျာနော်တခါလဲကိုပါဝါလာသိတ်အေးအဲ့တော့ကျွတ်လို့တော့အဲ့ဒါတွေကတကယ်ကိုဒါဘုရားနောက်ကတည်းလက်ရမှာဗျာနော်မှန်ပါတယ်ဒီမှာကောင်းတာဘယ်လိုဘာတယောက်တည်းတယောက်တော့မတိမခါမဖြစ်ကြမစေတယ်လို့သူပြောပါဘောနော်ဟုတ်ပြီတကယ်ကြည်လက်ထဲကြအာငါတို့သူများတွေရိတ်တာမှာနေတယ်လို့ပါလို့ဆိုရရှိတယ်ပေါ့လားတော့အဲရိတ်တာဆိုတရားကြီးကျင့်နေပြီးနေကြရတာเนาะဟုတ်ပါဗျာအဲကျွတ်တရားတရားကြီးကျင့်ပြီးနေရတယ်လို့ဆိုတာပြောအကျင့်ခိုင်းနေတယ်လို့တာမဟုတ်တာဒါကျုပ်ကလည်းအခုကဒါလမ်းပြနေတယ်ဆိုတော့အဲလမ်းတိုင်းအလျှောက်ခိုင်းနေတာပဲပေါ့လားဟုတ်ပါဗျာလျှောက်ကြတော့အဲလျှောက်တာလည်းပဲတကယ်လို့သာလျှောက်စားရှိပါလို့ကိုယ်ကနေပြီးတော့တခါတည်းတော်တော်ကြီးကိုလျှောက်ပြီးသွားပြီလို့ဆိုလို့ရှိရင်တော့ပေါက်သွားပါဗျာတော့ပေါက်သွားပြီဆိုရင်တော့ဒီလမ်းလျှောက်ရတာမခက်တော့ဘူးဆိုတော့ကိုကဒီလမ်းကိုသွားထက်တမှာဖြစ်ပါလိမ့်မယ်ဗျာတော့အဲလိုလျှောက်နေချက်ထင်ကြတော့ကဲတော့ရတော့ဆိုတော့ဒါလေးလည်းပဲတော့ဒီသာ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 